ကလေဟိုဘယ်လိုခေါ်မလဲလူကောင်းလေးလေးနဲ့ညက်တယ်ပြီးတော့ပုံမှန်ဖြစ်သွားမျက်မှန်လေးတက်တယ်အဲ့ဒါဆိုတော့သူကကြတော့နည်းနည်းပေါ့ပပကိုရီးယားပုံစံမျိုးလေးပေါ့နော်ပပလေးနဲ့ချီချီလေးနှပ်ပြီးရှေရှေတို့ဆိုလဲရိုင်းဒင်းမထဲပဲနဲ့ပပလေးနဲ့ထွဲပေါ့ထားတော့ထားလာလဲကိုအစင်ပြတဲ့ပုံလေးရဲ့ပြီးတော့လုံးဝမျက်တောင်တူလဲမတက်ဖဲနဲ့လေဘတ်စကာလေးပဲကော်လိုင်နာလေးဆွဲပြီးတော့သူဘယ်လိုခေါ်မလဲနေထွဲလှလေးပေါ့အဲ့လိုလေးပဲချဲပေးထားတယ်အဲ့ဒီဆိုရင်လည်းအပြောင်းလေးပေါ့နော်အဲ့လိုလေးချဲပေးထားတယ်။နှခမ်းကြီးဆိုလဲကိုရီးယားကိုင်းမှာအများတော့အဖြစ်ကိုရီးယားနှခမ်းကြီးအသားရောင်ပဲသွားရလေးဆိုးကြရလေ။အဲ့တော့နှခမ်းဆိုလဲအသားရောင်လေးဆိုးပေးထားတယ်။သူ့စပင်ကြတော့ဘယ်လိုခေါ်မလဲ။ကလေးဆက်ဆက်နဲ့ခရစ်ဖြစ်တဲ့ပုံလေးသွားခြင်းတယ်လေ။အဲ့ကြောင့်သူစပင်လေးပိုနီတေးလေးစီးပြီးတော့စပင်လေးအမြင်လေးစီးပြီးတော့လည်းချစ်စရာကောင်းတဲ့ပုံစံလေးလုပ်ပေးလိုက်။အဓိကသူ့ကြတော့မျက်လုံးလေးပေါ့။မျက်မှန်တက်တဲ့မျက်လုံးဖြစ်တဲ့အတွက်မျက်လုံးအရင်အဓိကလိုတာပေါ့နော်။အဲ့ကြောင့်မျက်လုံးအောက်နဲ့အပေါ်နဲ့အဒီအောက်ကိုကြအမဲလေးကိုလေအနေလေးဟိုအမဲကြီးမထဲဘဲနဲ့အညိုလေးခိုးထည့်ထားလိုက်တယ်အခုဆိုရင်သူဒီမှာဆိုမျက်ကပ်မလေးတက်ထားတယ်ဒါပေမဲ့အဲ့ဒီအောက်ကမျက်လုံးအောက်မှာအညိုလေးထည့်လိုက်တဲ့အတွက်သူ့မျက်လုံးလည်းပို့ပြီးတော့ဟိုဝိုင်းသွားတဲ့ပုံစံမျိုးလေးဖြစ်သွားပါဘောနော်ပုံမှန်ဆိုရင် तू ကပါဝါရှိရဲ့မျက်လုံးပုံစံမျိုးမထင်ရတော့ဘူးပေါ့ဒီလိုမျက်ကပ်မအလှတက်တဲ့ပုံစံမျိုးလေးဖြစ်သွားအောင်ချဲထားပေးတာပေါ့အပြင်လူတွေလိုက်ပြင်လို့ရအပြင်လူတွေကြားလဲဒီပုံနဲ့ကြည့်ဩသူပြင်ထားလေဟဲ့ပေါ့ပပလေးပါလားဆိုတော့ဘောနော်အဲ့လိုမျိုးလေးပုံစံလေးချဲထားပေးရပေါ့မားလေဒီနေ့စဉ်နေ့တိုင်းပေါ့เนาะចောင်းသွားတာပဲဖြစ်ဖြစ်အဲ့လိုမျိုးအလုပ်သွားပဲဖြစ်ဖြစ်မြန်မာဝတ်စုံလေးပဲဝတ်တာများရဲ့ပြီးတော့မျက်မှန်တက်တာများရဲ့ပြီးတော့တိတ်ပြီးတော့လဲအဲ့လိုမိတ်ကပ်တွေပါရင်မပြင်ဘူးပေါ့เนาะဒါပေမဲ့အခုလိုမျိုးအဲပေါ့เนาะပြင်လိုက်တော့ရှင်းရှင်းလင်းလင်းနဲ့ပေါ့เนาะဟုတ်အဲကြောင်းလဲသွားတယ်လို့ခံစားရပါတယ်ဘာလို့လဲဆိုတော့မျက်မှန်တက်ထားထက်ဆိုင်လိုမျိုးမျက်ကပ်မှန်လေးနဲ့ကြောင်းပို့ပြီးတော့လဲယုံကြည်မှုရှိရဲ့ပြီးတော့အဲ့လိုမျိုးပေါ့เนาะကိုလဲပူလှရဲ့လို့ခံစားရပါရှင်ခုနောက်ပိုင်းပေါ့နော်အပြင်ဒီပိုင်းတကယ်ချင်းနဲ့ hangout ထွက်တာပဲဖြစ်ဖြစ်ဒီလိုမျိုးလေးပြင်ပြီးတော့ထွက်မယ်လို့စဉ်းစားလိုက်ပါတယ်